ပြန်လာလို့ရှိရင်ငါတို့ပေါင်းမဲ့သူမှရှိပါမလားငါတို့ဝိုင်းကျင်ကြမှာပဲအဲ့လိုမျိုးတွေမှာကိုယ်တိုင်တန်ရရှိလို့သွားဆက်လိုက်တယ်အဲ့မှာပေါ်စတစ်ဖြစ်ရဲဆိုချိန်မှာသူတို့အိမ်ရောပေါ့နော်ဘီနာလူတွေကဝိုင်းမျိုးဆဲကြရဲပေါ့ဗီဒီယိုရိုက်မှာဆက်လက်ခုတီးပြီးအားပေးလိုက်တာပို့ပြီးတော့ဆင်ပြေမဲ့လို့ချိန်မှာလေဟုတ်တသားဆိုလို့ရှိရင်တော်တော်ကံကောင်းတာမို့တော့ဟိုတယ်ကိုယ်တို
တချို့ကကြတော့ဗောနော်အဲ့လိုတန်နေလူနာဆိုခေါ်သွားတဲ့ချိန်မှာဟိုဆေးရုံကားတွေကတော့အကုန်လုံးအဲ့လိုအတန်လေးနဲ့လာကြတယ်ဟိုခါကြတယ်ကွာတတိုင်းလုံးကိုအကုန်လုံးခေါ်ရမယ်ဆိုလို့ရှင်ကားအဲ့လိုအတန်းစီတလန်းလုံးပြေသွားလည်းရှိတယ်အဲ့ဒါဟိုအထူးဆန်းအနေနဲ့ဗောနော်ဗီဒီယိုရိုက်တာဓာတ်ပုံရိုက်တာအဲ့လိုကြတော့ဘယ်လိုခေါ်မလဲပါသွားတဲ့သူစိတ်ထဲမှာကြတော့ဟာငါတို့ကို Facebook မှာတင်လိုက်ရင်ငါတို့ဒီဟာကြီးပြန်သွားလို့ရှင်ပြန်လာလို့ရှင်ငါတို့ပေါင်းမဲ့သူမှရှိပါမလားငါတို့ဝိုင်းကျင်ကြမှာပဲအဲ့လိုမျိုးတွေမှာချို့ကောင်မလေးတယောက်ဆိုရင်လည်းဟိုတူကသူအနက်မရတော့လို့သူစစ်သွားစစ်လိုက်တယ်ပေါ့နော်ကိုရင်တန်နေရရှိလို့သွားစစ်လိုက်တယ်အဲ့မှာ positive ဖြစ်တယ်ဆိုတဲ့အချိန်မှာသူတို့အိမ်ရောပေါ့နော်ဘေးနားလူတွေကဝိုင်းပြီးဆဲကြရေပေါ့အဲ့လိုဆိုတော့ဟိုဟိုကိုဘကိုဖြစ်နေရဆိုရင်တော့မှကွာဟိုဘေးကလူတွေရဲ့ဝိုင်းပြောမှုကြောင့်မလို့ကြောက်ပြီးတော့အဲ့လိုဟိုလို့ခေါ်လဲသွားမစစ်စေးခံရတာတို့ထွက်ပြေးတာတို့ပေါ့အဲ့လိုမျိုးတွေဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဟိုအဓိကကတော့ယောဂါဆိုတာအဲ့လိုကိုကဘယ်လိုလောက်ပဲကြောက်နေကြောက်နေကိုကိုလည်းဖြစ်သွားနိုင်တယ်သူများတွေကိုလည်းကိုယ်စီရံနေကူးသွားနိုင်တယ်ဒါဆန်းနေကိစ္စတော့မဟုတ်ဘောเนาะအဓိကကတော့ဟိုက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 ောက်ွယ်မယ်ဆိုလို့ရှိရင်အကောင်းဆုံးပဲအဲ့တော့ဖြစ်သွားပြီဆိုလို့ရှိရင်လည်းဈေးကူးသားမှုခံလိုက်တာအကောင်းဆုံးပဲတချို့ကကြတော့ကြိတ်ကူရင်လည်းတည်သွားရသူလည်းရှိတယ်ဘောเนาะအရှိမဟိုရှိခဲ့တဲ့ဟာလည်းရှိရဲဆိုတော့ဟိုစိတ်တက်အဓိကစိတ်တက်ကြလို့တည်တာများတယ်အားကြောင့်စိတ်တက်မကြအောင်လို့ဟိုကိုရီးယားအားပေးရမှာတချို့ဆိုရင်အဲ့လိုဖြစ်သွားပြီဆိုလက်ခုပ်တီးပြီးတော့ဘောเนาะသူတို့အဲ့လိုအားပေးရမျိုးလုံးတင်နေပေါ့ဗီဒီယိုရိုက်မှဆာလက်ခုပ်တီးပြီးအားပေးလိုက်တာပို့ပြီးတော့အဆင်ပြေမယ်လို့ချက်ပါတယ်ဟုတ်အဲ့ဒါကြာတသားကသူကဒီ21ရက်ပေါ့နော် hotel quarantine ဝင်နေပေါ့သူတင်မောလိုက်ပြီးပြန်လာတဲ့ခါကျတော့ဟိုသူကြတော့ဒီအမေရိကကနေတဆင်ကိုရီးယားကိုရီးယားနေဒီဘက်ကိုလာရတော့ဟိုမှာယောဂါကအရန်ပြန့်နေတဲ့ချိန်ပေါ့နော်သူပြန်လာတဲ့ချိန်ဆိုလို့ရှိရင်ဒါ second wave တောင်မစသေးဘူးပေါ့နော်ဟိုစမယ်လူကြားနေတဲ့ချိန်ပဲရှိသေးတယ်ရခိုင်ဘက်မှာစပြီးတော့ဒီလူနိုင်စပေါ်နေတဲ့ချိန်ပေါ့အဲ့ဒီချိန်မှာသူပြန်ရောက်လာရောက်လာတော့သူ21ရက်ကို hotel မှာဝင်နေပြီးတော့သူပြန်ထွက်လာတဲ့ချိန်ကျတော့ဒီမှာတော်တော်ဆိုးနေပြီအရန်ပြန့်နေအဲ့ဒါနဲ့သူကလည်းပြောတယ်ဟဲ့ငါတို့မသွားတော့ဘူးပေါ့နော်အပြင်နေလဲအဲ့တော့ငါတယောက်ထိုင်နေမဟုတ်ဘူးတအိမ်လုံးဟိုတသားတို့တအိမ်လုံးပေါ့ဒီ9ရက်ကိုဝင်လိုက်ကြမယ်ဆိုပြီးသူပြန်မလာခင်တရက်ထဲကနေကြိုပြီးတော့ဆားဆားစရာတွေအသုံးဆောင်နေကုန်ဝယ်ထားတယ်ပြီးတော့9ရက်လုံးပေါ့နော်အဲလူရောခွေရောခွေးကြီးတောင်မှအရှိမသေးထွက်မတဲတော့ဘူးအကုန်လုံးတကားပိတ်အိမ်ထဲမှာပဲနေကြမယ်ဆိုပြီးအဲ့လိုမျိုးနေကြပေါ့နော်အဲ့လိုအင်တာဗျူးတွေညတစ်ခုခုဆိုလို့ရှိရင်အဲ့လိုဗီဒီယိုကောနဲ့အင်တာဗျူးတာတို့ဗီဒီယိုဖိုင်ပို့ပေးတာတို့အဲ့လောက်ပဲလုပ်ဖြစ်တော့ပါဘူးအိမ်ထဲမှာပဲနေရပါဘူးဘလို့ပဲဖြစ်ဖြစ်ပေါ့နော်ဟိုဒါကြတော့တသားဆိုလို့ရှိရင်တော်တော်ကံကောင်းတာပေါ့တော့ hotel quarantine ဝင်လိုက်ရတဲ့ခါကျတော့အရန်သူ့အတွက်ကဟိုနေရထိုင်ရတာအဆင်ပြေတယ်ပေါ့နော်တချို့တို့ဒီ facility quarantine ဆိုလို့ရှိရင်ကျတော့ဟိုလူတွေလည်းအများကြီးပဲကွာဟိုအစိုးရဘက်ကကြည့်တော့လည်းဒီလောက်အများကြီးသူတွေဟိုအရင်တော့ဆက်ဆက်ချင်း quarantine တမားရီလို့တော့သူတို့ facility မပေးနိုင်တော့ဆေးပစ္စည်းတွေနောက်ပြီးတော့ဒီစားစရာအသုံးဆောင်နေရစားကွာဟိုကိုယ့်ကိုယ်အကုန်လုံးတည်သွားတာလေပြီးတော့အခုဆိုဖောင်ကြီးမှဆိုလေ online မှာတက်လာကွာဟိုသွားပေးမယ်ဆိုလို့ရှင်အကြိုက်တန်းစီရတယ်တယောက်ချင်းစီတယောက်စီပဲလာရတယ်ပြီးလို့ရှင်အဲဆေးရုံဆေးမီဆိုလို့ရှင်လည်းအဲ့ပစ္စည်းတွေကိုပေါ့နော်မီးရှို့ပြီးဖျက်ဆီးမှဖြစ်တဲ့အတွက်အဲတမိုးကြီးတဲ့ဟာတွေမယူလားပါ냐အဲ့လိုစီကတ်ချက်တွေအရင်တင်းကျက်တယ်ကွာပြောလို့ရှိရင်ထောင်ကြနေတယ်လို့ပဲပေါ့နော်အဲ့လိုလည်းပြောကြတာပေါ့နော်အဲ့ခါကျတော့ဟိုသူတို့တောင်ကြည့်ပြောကွာတန်နာတာပေါ့နော်အော်လို့ငါတို့ကဘယ်လိုပဲဖြစ်ဖြစ်ဒါအိမ်ထဲမှာကိုယ့်ဟာကိုယ် self quarantine အနေနဲ့အိမ်ထဲမှာ9ရက်ဟိုနေလိုက်ရတကယ်တော့တက်တောက်တတနဲ့ပေါ့နော်မိသားစုတက်တိုက်ဝန်တချင်းတွေဆိုလိုက် live တွေလွှင့်လိုက်စားလိုက်တော့လိုက်နဲ့ပြုံနေကြတဲ့အချိန်မှာတကယ်တမ်း positive လူနာရယ်ဆိုရင်တော်တော်လေးအဆင်မပြေဖြစ်တယ် quarantine ဝင်ရဆိုအရင်ဟိုနေရာအခက်ခဲတွေရောအစားအသောက်ခက်ခဲတွေရောတော်တော်လေးဒုက္ခရောက်ကြတယ်ပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဟိုဖြစ်သွားရင်တော်တော်စိတ်ဆင်းရဲရမှာအဲ့တော့အိမ်ထဲမှာနေနေရတဲ့အချိန်မှာပဲဟိုစီကန်တကြနေပေါ့နော်တကယ်ကိုစီကန်ရှိရှိနေပဲအိမ်ထဲမှာဟိုပို့ပေါ်ပွားလေးနေလိုက်ပါတယ်လို့အဲ့ဒီမှာဟိုပါပေါ့နော်တွေ့တာကြတော့ဟိုအနေစားတက်တယ်ဆိုမှတနေ့ထမင်းသုံးခါကျူရလူကြားတယ်နေတာကြတော့အိမ်လိုတော့ဘလို့လို့အိမ်လောက်တော့မကောင်းပေါ့နော်ဟိုမှာကြတော့ဟိုဆေးရုံဆိုတော့ဆေးရုံတက်တာဟိုတွေ့ရတဲ့လောက်တော့အကုန်လုံးပြည့်ပြည့်စုံစုံတော့ရှိပါတယ်နောက်ပြီးတော့ဟိုအဲ့လိုတချို့မိတ်ဆွေတွေဆိုလို့ရှိရင်လည်း positive ပါဝါရှိပေါ့နော်နေပြီးတော့တငယ်ချင်းတွေဆိုလို့ရှိရင်လည်းသူတို့ဆိုလည်းအဲ့လိုအောက်ဆီဂျင်ဆက်တွေနဲ့တေချာသူတို့တေချာလိုက်ကယူဆိုင်တယ်ဆေးရည်လည်းတေချာတိုက်တယ်ပေါ့နော်ဟိုအဓိကကျတော့ဟိုကိုယ့်အိမ်မှာအဲ့လိုကောင်းကောင်းနေခဲ့တဲ့ခါကျတော့ဟိုမှာကျတော့အကုန်လုံးကဘယ်လိုကောင်းလဲမောင်ကြီးကျေခင်ကြီးကျေတွေကဆေးဟုံတော့အဲ့လိုဟိုသူတို့အိမ်လိုမကောင်းဆိုတော့ကျတော့အဲ့လိုမကောင်းလို့မြင်တာလည်းဖြစ်နေပါအဓိကအစိုးရကတော့တေချာလေးကောင်းမွန်တော့ထားပြည့်ရလို့တော့ကြားပါတယ်ဟုတ်